မင်္ဂလာပါခင်ဗျာ KKT Electronic Channel နေပြီးတော့ဝဒနာရှင်ညီကိုများအားလုံးကိုပြန်လည်ကြိုဆိုပါရစေဒီဗီဒီယိုမှာတော့ဒီ solar တွေ battery တွေကနေပြီးတော့မှဒါဘွားကို short ချပြီးတော့မှဖုန်းတွေကို direct အသွင်းလို့ရမယ်ဒီ AJ-27-2L ပေါ့နော် step down ကတ်လေးကိုကျွန်တော်တို့တူတူကလေးလာကြမှာဖြစ်တယ်အဲ့တော့သူကနှစ်ပေါက်လုံး QC ရတယ်လို့ပြောတယ်ပေါ့နော်တွားကြတော့ပုံစံ၃မျိုးရှိတာကိုတွေ့ရတယ်ဈေးကွက်မှာကျွန်တော်လေးလာထားတဲ့လောက်ကတွားကြတော့ဒီမှာတပေါက်တည်းပေါ့နော်ဒီ USB အထွက်တပေါက်တည်းရှိတာရှိတယ်နှစ်ပေါက်ရှိတယ်နောက်၄ပေါက်ရှိတယ်ပေါ့နော်အဲ့တော့သူကရောကျွန်တော်အရင်ဗီဒီယိုမှာတင်ပြထားတဲ့ကတ်ထက်ပို့ပြီးတော့မှစွမ်းဆောင်ရည်ဘယ်လိုရှိမလဲပေါ့နော်အဲ့ဒါလေးတွေကိုအတူတူကကျွန်တော်တို့လေးလာကြမှာဖြစ်တယ်ပေါ့နော်အဲ့တော့သူ့ရဲ့နောက်ကျောမှာတော့သူစာတွေကတော့ဒီလိုတွေရေးထားတာရှိတယ်ပေါ့နော်သူကတော့အဝင်ဘိုးက3 volt ကနေ32 volt အတွင်ပေးလို့ရတယ်ပေါ့နော်အထွက်ကတော့သူလည်းပဲဒါ mobile charger module ဖြစ်တဲ့အတွက်ကြောင့်သူ5 volt ထွက်မယ်နောက်သူ့ရဲ့အမြင့်ဆုံးထုတ်နိုင်တဲ့ ampere ကသူက QC 3.0 ရတဲ့အတွက်ပေါ့နော်သူ့ရဲ့အမြင့်ဆုံးထုတ်ပေးနိုင်တဲ့ ampere က 3.5 ampere လောက်ထိထုတ်ပေးနိုင်တယ်ပေါ့နော်ဟုတ်ပြီအဲ့တော့သူ့ကိုကျွန်တော်တို့စမ်းပြီးတော့ဖုန်းတွေကိုတွင်းကြည့်မယ်ပေါ့နော်ဘယ်လိုအခြေအနေရှိမလဲဆိုတာတစ်ချက်လောက်ကျွန်တော်လေ့လာကြည့်အောင်အဲ့တော့သူ့ကိုကျွန်တော် power ပေးကြည့်မယ်ပေါ့နော်ဟုတ်ပြီ power supply အောင်ဖွင့်လိုက်ပြီအဲ့တော့ကျွန်တော်6 volt ကနေစပြီးတော့တွင်းကြည့်ပဲပေါ့နော်သူအဝင်6 volt ကနေစပြီးတော့အသုံးပြုလို့ရတယ်လို့ပြောတယ်အဲ့တော့အဝင်6 volt ထားလိုက်မယ်ဟုတ်ပြီအဲ့ဒီ6 volt ကနေပြီးတော့မှကျွန်တော်တို့ကစပြီးတော့စမ်းကြည့်မယ်ဟုတ်ပြီ wow okay လိုလေးချိတ်လိုက်တဲ့နဲ့တော့ဒီမှာမီးအပြားလေးလင်းနေပါတော့ဟုတ်ပြီအဲ့တော့သူ့ကိုကျွန်တော်တို့တွင်းကြည့်ပြီအဲ့တော့တော့ကဒီမှာကျတော့ကျွန်တော်ဒီ Mi Pad 5ကိုပဲစမ်းပြီးတော့တွင်းကြည့်မယ်ပေါ့နော်အဲ့တော့ Mi Pad 5ဒါ Xiaomi Pad 5ဖြစ်ပါတယ်အဲ့တော့ဒီမှာစမ်းပြီးတော့တွင်းကြည့်ပါမယ်ပေါ့နော် Okay ဟုတ်ပြီအော်ဒီမှာ quick chat ရပါတယ်ပေါ့နော် quick chat လို့လာပေါ်တယ် quick chat ရတယ် okay ပါသူ့ရဲ့ ampere ဆွဲတဲ့ ampere ကတော့ 1.2 ampere လောက်ထိဆွဲတယ်ဘိုးကတော့ဒါရော့မသွားဘူးပေါ့နော် source ကနေ 1.2 ampere ထိဆွဲတယ်ဟုတ်ပြီပြီးတော့ဒီကောင်အားလည်း 93% ရှိနေသေးလို့ပေါ့နော်ဟုတ်ပြီအဲ့တော့နောက်ထပ်တစ်လုံးတို့စမ်းပြီးတော့တွင်းကြည့်မယ်ပေါ့နော်အဲ့လိုမစမ်းခင်သူ့ရဲ့အပူချိန်ကရောဘယ်လိုရှိမလဲပေါ့လေအဲ့ဒါလေးကိုတစ်ချက်လောက်ကျွန်တော်တို့ကြည့်ကြည့်မယ်အဲ့တော့သူ့ကိုကျွန်တော်ဒီတိုင်းလေးဒါ2မိနစ်3မိနစ်လောက်တိုင်းထားလိုက်အောင်ပဲပေါ့နော်တွင်းကြည့်ပြီးတော့မှသူ့အပူချိန်ဘယ်လောက်ရှိလဲဆိုတော့ကျွန်တော်တို့ကြည့်ကြည့်မယ်တွင်းတာက3မိနစ်ကြော်ကြော်တော့ရှိသွားပြီပေါ့နော်အပူချိန်ကိုတိုင်းကြည့်ပါမယ်ပူချိန်ကတော့29 degree Celsius လောက်ပဲရှိတယ်ပေါ့နော်30 32ဟုတ်ပြီ32 33အဲ့တော့အပူချိန်ကတော့ဒါတိတ်မပူဘူးခေါ်ရမယ်ပေါ့နော်အပူချိန်32 33ဆိုတာတော့ဒါပုံမှန်ပါပဲပေါ့နော်အဲ့တော့ဘာမှသူ့ရဲ့ module ကပူရာတွေပါညာမရှိဘူးပေါ့နော်သူ ampere ဆွဲတာကတော့ဒီမှာ 1.23 ampere ဒီဆွဲရတယ်ပေါ့နော်6 volt ပါဟုတ်ပြီအဲ့တော့သူ့ကိုကျွန်တော်6 volt ဒီ input 6 volt မှာပေါ့နော်6 volt ပေးသွင်းတဲ့နေထားမှာနောက်ထပ်အပေါက်ကနေပြီးမှာပေါ့နော်ဒါဒီ Mi Pad 5ပဲနောက်ထပ်တစ်လုံးထပ်ပြီးတော့တွင်းကြည့်မယ်ပေါ့နော် quick chat ရတယ်ပေါ့နော်ဟုတ်ပြီနှလုံးလုံးတစ်ပြိုင်နက်တည်းတွင်းတဲ့အနေထားလေးကတော့ဒါ 2.6 ampere လောက်ထိဆွဲတယ်ပေါ့နော် ampere အနေနဲ့ကတော့ဟုတ်ပြီ ampere အနေနဲ့ 2.6 လောက်ဆွဲတာကိုကျွန်တော်တို့တွေ့ရပါတယ် fast charging ဒါတွေပါလဲစာရေးထားတာနော် fast charging ဒါ quick chat ရတယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်ဟုတ်ပြီအဲ့တော့တိုင်းသွင်းတာကဒါသူ့ရဲ့ဘိုးအားကတော့ဒါစစ်ဖို့ပို့ပြီးအဲ့လောက်ထိကိုရော့သွားတာမရှိဘူးပေါ့နော်ရော့သွားတယ်ဘိုးအားကြီးကိုတအားကြီးဟိုလိုဆွဲတာမျိုးမရှိဘူးပေါ့ဟုတ်ပြီ ampere လည်းဒါ 2.6 ဟုတ်ပြီသူ့ရဲ့အပူချိန်ရောပူချိန်ကလည်းဒါတိတ်မပူဘူးဗျာနော်အဲ့တော့တစ်ချက်လောက်ပြန်တိုင်းကြည့်အောင်နှလုံးလုံးတစ်ပြိုင်တည်းသွင်းတဲ့အနေထားပါပေါ့နော်အပူချိန်ကလည်းအဲ့လောက်ပဲပေါ့နော်တအားရဲ့အပူချိန်တိုးသွားတာမျိုးမရှိဘူးပေါ့နော် source ကနေတော့ဒီမှာ6 volt အနေထားမှာဆိုရင် input 6 volt အနေထားမှာဆိုရင်တော့ဒါ source ကနေ 2.6 ampere လောက်ထိဆွဲတယ်တကယ်လို့ဒါကိုသွင်းလိုက်တဲ့ဒီဖုန်းပဲဖြစ်ဖြစ်ပေါ့နော်အဲ့ဒါတွေကဒီအားတအားနဲတယ်ပေါ့နော်ဒီ 20% အောက်လောက်ရောက်တဲ့အနေထားမှာဆိုရင်တော့ဒါ quick charge ရတဲ့ဖုန်းတွေဆိုရင်သူကဒါဒီမှာသူဆွဲတဲ့ ampere ဒါဒီထက်ပိုပြီးတော့များသွားနိုင်တယ်ပေါ့နော်3 ampere
လောက်ထိ 3.5 သူကအများဆုံးသူကထုတ်ပေးနိုင်တာ 3.5 ampere ဖြစ်တဲ့အတွက်ပေါ့နော်အဲ့တော့အဲ့ဒီ ampere လောက်ထိ3 ampere ကျော်လောက်ထိဒီကနေသူဒါ source ကနေပြီးတော့မှသူကဘာလဲဆိုရင်ဆွဲယူနိုင်တယ်ပေါ့နော် ampere ဆွဲနိုင်တယ်ပေါ့ဟုတ်ပြီဒါကတော့ဒါတစ်လုံးကဒါဒီအားတွေကဒီနှလုံးလုံးကဒါငါ 50% ကျော်ရှိနေသေးတယ်ပေါ့နော်အဲ့အတွက်ကြောင့်ဒါဒီလောက်အများကြီးမဆွဲတာလည်းဖြစ်နိုင်တယ်ဒီကတ်လေးကတော့ဒါလုံးဝကိုမစိုးဘူးခေါ်ရမယ်ပေါ့နော်အရင်ကျွန်တော်စမ်းပြထားတဲ့ကတ်တဲ့ဆိုင်တော့ဒါအများကြီးပို့ပြီးတော့ကောင်းတာကိုတွေ့ရတယ်အဲ့မှာဗျာကျွန်တော်ဒီမှာနှလုံးလုံးကိုတပြိုင်နက်တည်း impossible ကနေ impossible ပေးပြီးမှာပေါ့နော်တပြိုင်နက်တည်းနှလုံးလုံးသွင်းတာဒါ MIPET 5နှလုံးကိုကျွန်တော်တပြိုင်နက်တည်းသွင်းတာဖြစ်တယ်အဲ့လိုသွင်းတာတော့မှဒါပြဿနာမရှိဘူးနော်ပြဿနာမရှိပါဘူးဘာမှကပ်ပူသွားတာမျိုးလည်းမရှိဘူးအပူချိန်ကလည်း32 33 degree Celsius ပတ်ဝန်းကျင်မှာပဲရှိတာကိုတွေ့ရတယ်အဲ့တော့ဒါ long time အချိန်ကြာကြီးကျွန်တော်တို့အသုံးပြုရင်လည်းရနိုင်တယ်ပေါ့နော်ဟုတ်ပြီအဲ့ဒါဆိုကျွန်တော်တို့ဘိုအားကိုမြင်ကြည့်မယ်ဘိုအားမြင်ရောအချိန်နေဘယ်လိုရှိမလဲသူ့ရဲ့ ampere ဆွဲတဲ့ဟာဘယ်လောက်ထိဆွဲမလဲဆိုတော့တစ်ချက်လောက်ကြည့်ကြည့်မယ်အဲ့ကျွန်တော်ဘိုအားကိုမြင်လိုက်ပြီပေါ့နော်ဘိုအားကိုတော့12ဘိုလောက်မြင်ပလိုက်မယ်ဘိုအား12ဘိုမြင်တဲ့အခါမှာတော့ ampere တော့ဒါ 1.2 ampere လောက်ထိပဲ source ကနေဆွဲယူတာကိုတွေ့ရတယ်ပေါ့နော်ဒီနှလုံးလုံးတစ်ပြိုင်တည်းထဲသွင်းတာဖြစ်တယ်ဟုတ်ပြီရတယ်ဗောနော်12ဘိုကနေဒါကျွန်တော်အဲ့ဆိုရင်ဒီ solar တွေရဲ့ဒီပုံမှန်ဘိုးတွေဖြစ်တဲ့ဒီ19ဘို့เนาะဘိုး20ပတ်ဝန်းကျင်ထိထားကြည့်ပြီးတော့မှသွင်းကြည့်မယ်ဗောနော်12ဘိုလည်းဒါအဆင်ပြေတယ်ဘာပြဿနာမှမရှိပါဘူးအဲ့တော့တစ်ချက်လောက်အပူချိန်တွေတော့ပြန်တိုင်းကြည့်မယ်12ဘိုပေးသွင်းတဲ့ချိန်တွေမှာဟုတ်ပြီအပူချိန်ကတော့နည်းနည်းလေးတက်လာတာကိုတွေ့ရတယ်12ဘိုပေးသွင်းတဲ့ချိန်တွေမှာတော့အပူချိန်က38 39ပတ်ဝန်းကျင်လောက်ရှိတာကိုတွေ့ရတယ်ဗောနော်ဟုတ်ပြီပြဿနာမရှိပါဘူးဒါတော့ဒါကျွန်တော်တို့ long time ACC အသုံးပြုလို့ရပါတယ်အဲ့တော့ကျွန်တော်ဘိုအားကိုဒီ solar တွေရဲ့ဘိုအားဖြစ်တဲ့ဒီ1920ကျွန်တော်ဘိုအား20လောက်ကိုကျွန်တော်ထားလိုက်မယ်နော်20လောက်မြင့်ပလိုက်မယ် okay 21ဘိုရောက်သွားပြီသူက32ဘိုအထိအဝင်ခံတယ်ဗောနော်ဒီကတ်ကအဲ့ဆိုတော့24ဘိုထွက်တဲ့ battery တွေနဲ့လည်းဒါ direct သုံးလို့ရတယ်ဆိုတဲ့အဓိပ္ပာယ်ဗောနော်ဟုတ်ပြီပါတော့20ဘိုဟုတ်ပြီ20ဘိုပေးသွင်းတဲ့အနေထားမှာလည်းဒါဘာပြဿနာမှမရှိတော့တွေ့ရတယ်သူက ampere ဆွဲတာတော့20ဘိုဆိုရင်တော့ဒီမှာ1 ampere မပြည့်တော့ဘူးဗောနော် 0.7 ampere ပဲ source ကနေဆွဲတာကိုတွေ့ရတယ်ဒါအပူချိန်ကလည်းဒါလုံးဝထောင်တက်တအားကြီးဗောနော်ထိုးတက်သွားတာမျိုးမရှိပါဘူးပြန်မြပုံမှန်အပူချိန်လောက်ပါပဲဟုတ်ပါဟုတ်ပြီပူချိန်ကတော့39 40ပတ်ဝန်းကျင်ပါပဲဗောနော်အဲ့ဒီတက်ပိုသွားတာမရှိပါဘူး20ဘို့ပေးသွင်းတဲ့အနေထားမှာပါအဲ့တော့သူ့ကို24ဘို့ဆိုရင်ရောအဲ့ဒါကကျွန်တော်ဘောအောင်24ဘို့မြင်လိုက်ပြီโอเคဟုတ်ပြီ24ဘို့ပေးသွင်းတဲ့ချိန်နေမှာတော့ ampere 0.6 ampere ဆွဲတော့တွေ့ရတယ်ပုံမှန်ပါပဲเนาะfast charging okay တစ်ခုလုံးရပါတယ်ဗောနော်ဘာလဲဒီမှာ fast charging နှစ်ခုလုံးက fast charging ဗောနော်အမအဆင်ပြေပါတယ်ဘာပြဿနာမရှိပါဘူး24ဘို့ပေးသွင်းရင်လေအဲ့တော့သူ့ရဲ့ပူချိန်ကိုတစ်ချက်လောက်တိုင်းကြည့်တဲ့အခါမှာရောအပူချိန်ကတော့44နော်44 degree Celsius ထိရှိတာကိုတွေ့ရတယ်ဒါတော့ပုံပန်းပါပဲပူချိန်44ဆိုတော့ဒါဘာမှမဟုတ်သေးဘူးဗောနော်အဲ့တော့တပြိုင်တည်းထဲတာကျွန်တော်တို့အသုံးပြုမယ်ဆိုရင်ရပါတယ်အေးစေးအသုံးပြုလို့ရတယ်ဗောနော်အဲ့တော့ကျွန်တော်ဒီကနေ့ပြောပြပေးခဲ့တဲ့ဒီကတ်လေးအကြောင်းကိုနားလည်သဘောပေါက်ကြမယ်လို့ထင်တယ်အဲ့တော့ဒီကောင်လေးကတော့ဒါ solar battery တွေနေပြီးတော့သုံးမယ်ဟိတ်ဆိုရင်တော့ဒါလုံးဝကိုအဆင်ပြေစေမယ့်ကတ်လေးဗောနော်အဲ့တော့ခုနကျွန်တော်ပြောသလို3မျိုးရှိတယ်ဒီ USB ပေါက်တစ်ပေါက်ရှိတယ်2ပေါက်ရှိတယ်4ပေါက်ရှိတယ်ဗောနော်အဲ့တော့အားလုံးကတော့အတူတူပဲဖြစ်မှာပါအားလုံးကောင်းကြမှာပါဗောနော်ဟုတ်ပြီအဲ့တော့နောက်ဗီဒီယိုတွေမှာကျွန်တော်တို့ပြန်ပြီးတော့တွေ့ပါမယ်ကြည့်ရှုပေးခဲ့လို့အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ